ချိန်တွေကုန်လို့ပြီးဆုံးငါပြောင်းလဲသွားပြီလားဒီနေရာကိုတွေ့တဲ့စိမ့်လူဖြစ်သွားမလားရင်ခွင်မှာချစ်ဆုံးမင်းကိုတောင်းစုချွေပြန်ဆုံးဖို့အချင်နာရီနဲ့အိမ်မက်ကိုအသက်သွင်းကချိန်မှအိမ်ပြန်လန်းလေးမမဆာလန်နေလားမမြင်တာကြပြီပဲမို့မမေ့ကနေအောင်မလားရင်ကုန်စွာမျောကြည့်မိ